ကျရတဖွဲ့မှာတနက်ဖြန်ပြစ်ကတ်ဖမ်းဆီးခဲ့ရတဲ့တရက်ခံပြိနဂားလေးဟာအစီပိုင်းခရင်တရားယုံမှာတရားဆွဲဆိုခံခဲ့ရတဲ့မှုရစ်ဆေးဝအမှုမှာအပြစ်ဒဏ်လွတ်ခဲ့တယ်လို့အဆိုပါတရားယုံမှာသိရပါတယ်။တောင်တကုံမြို့နယ်မှာမှုရစ်ဆေးဝရည်နဲ့တူဖမ်းဆီးရမိခဲ့တဲ့ဖြစ်စဉ်မှာတရားဆွဲဆိုခံထားရတဲ့မျိုးစော်ဦးကိုပုံမှ15မြင်းဆောင်19ကာကြီးနဲ့အလုံနဲ့ထောင်နဲ့12နှစ်ကြားခံစေရန်အမိန့်ချမှတ်ခဲ့ပြီးအဲ့ဒီအမှုနဲ့တရားဆွဲဆိုခံထားရတဲ့နဂားလေးကိုပြစ်မှုဆိုင်ရာကြင်ထုံးဥပဒေပုံမှ158တိအရာ မှုမှာပြည်သက်လိုကြောင်စက်တင်ဘာလ27ရက်နေ့ကအစီပိုင်းခိုင်တရားရုံးမှာအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။အဆိုပါဖြစ်စဉ်မှာ2016ခုနှစ်မေလအတွင်းကတကုံတောင်မြို့နယ်16ရပ်ကွက်လှော်ကားလမ်းရှိစားတောက်ဆိုင်တစ်ဆိုင်မှာစိတ်ကြွေဆွေးပြတဲ့တွင်ယက်တဖွဲ့ဝင်တွေကတွားရောက်ဆောင်ဆိုင်နေစဉ်မျိုးစောဦးထံမှစိတ်ကြွေယူသွေးပြဖမ်းဆီးရမိခဲ့ကြအောင်အဲဒီနောက်ဆက်လက်စစ်ဆေးရာငကားလီခေါအောင်းနိုင်မြင့်မှာရောင်းချတယ်လို့ထွက်ဆိုကြရသည့်ရတာကြောင်ယက်တဖွဲ့မှတွားရောက်ဖမ်းဆီးခဲ့ခြင်း နဂားလီခေါ်အောင်နိုင်မြင့်မှာထွက်ပြေးတိတ်ဆောင်သွားတာဖြစ်ပါလေ။အဲ့ဒီအတွက်အဆိုပါဖြစ်စဉ်မှာမျိုးစော်ဦးနဲ့နဂားလီခေါ်အောင်နိုင်မြင့်တို့ကိုတကုံတောင်မျိုးမှရဲစခန်းမှာ무ယစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့သေဝါးများဆိုင်ရာဥပဒေပုံမှ5916ကကြီမြင့်ဆောင်21နှစ်အမှုဖွင့်ပြီးအစီပိုင်းခရင်တရားရုံးမှာတရားစွဲဆိုခဲ့တာဖြစ်ပါလေ။အဲ့ဒီနောက်နဂားလီကိုရဲတပ်ဖွဲ့မှစုံစမ်းရှာဖွေခဲ့ရာတကုံတောင်မျိုးနယ်20ရက်ကွက်လော်ကားလန်းနယ်အုပ်တပ်ဖျားလန်းဆောင်မှ extreme မျိုးစားမော်တော်ယာဉ်နဲ့တွေ့ရှိတဲ့ဖြင့်ရဲတပ်ဖွဲ့မှဖိတ်ဆိုဖမ်းဆီးရာ အတားအတကြီးဖမ်းမခံရတဲ့အတွက်ရဲတပ်ဖွဲ့ကတနက်နေ့ပြစ်ခတ်ဖမ်းဆီးခဲ့တော့လဲသူ့ရဲ့ကားနဲ့ရဲတပ်ဖွဲ့ကားរីကိုတိုက်ပြေးကလွမြောက်သွားခဲ့တာဖြစ်ပါတယ်။အဲဒီလွတ်ထွက်ပြေးလွမြောက်ခဲ့တဲ့၎င်းကလေးကို2019ခုနှစ်ဖေဖော်ဝါရီလ23ရက်နေ့ကမကွေးတိုင်းဒေတာကြီးမင်းမှုမြို့နယ်မှာရဲတပ်ဖွဲ့ကဖမ်းဆီးရရှိခဲ့ပြီးတော့ရှေးပိုင်းထင်တရားရုံးမှာတရားဆွဲဆိုထားတဲ့မူးယစ်ဆေးဝါးမှုနဲ့စစ်ဆေးခဲ့တာဖြစ်တယ်လို့သိရပါတယ်။အဆိုပါမူးယစ်ဆေးအမှုမှာအပြစ်ဒဏ်လွမြောက်ခဲ့တဲ့၎င်းကလေးမှာတရားလွတ်တော်ရှေ့နေဥက္ကိုနေကိုလောက်ချံပေးဖို့ ငွေကြက်သိန်း200နဲ့ကံလန်းခံခဲ့ရဘူးသူဖြစ်ပြီးမှုရင်မှုလူရက်မှုလို့ ਨੇ တရားခံပြေးပြစ်ကြင်ညာခဲ့ရသူတဦးဖြစ်တယ်လို့လည်းသိရပါတယ်။ငကားလေးမှာလမ်းမတော်မျိုးနယ်မှာရတတကြီးပုံမှန်386မြင်းဆောင်323မြင်းဆောင်114နဲ့တရားဆွဲဆိုခံတာရပြီးလက်ရှိမှာအမှုရင်ဆိုင်နေရဆဲဖြစ်တယ်လို့သိရပါတယ်။